စင်နေလို့လားဟုတ်ပါဘူးဟာလားဟုတ်ပါအဲ့ဒါမဟုတ်ပါအမြဲအတူနေနေကြတော့ယူကဒီတိုင်းမှာအဲ့ဒါတော့ပြန်လို့တစ်ခါလဲတွေ့လိုက်တယ်ရေးတာဘာမမိုးကြီးကနာနေလောက်နေယူသူတော်မားရဲ့မိုးကြီးကိုလေးတန်းနဲ့ဆိုတော့အဲ့လိုတော့မဟုတ်ပါဘူးကိုလည်းဒီတိုင်းမှာအစားရပြောအဲ့လိုပါဆိုတော့နည်းနည်းလေးဟိုတွဲတာညာတော့တွေ့ရဒီမှာပုံစံချင်းနဲ့ဆင်လို့ပါဟုတ်2019မှာပေါ့မားနဲ့တေချာပြန်ဆုံ2000ဒီကိုဗစ်တွေစဖြစ်ပြီးတော့အမအမေစိတ်ရောစတင်တဲ့အချိန်တည်းကပေါ့နော်ဆိုတော့အဲနည်းနည်း 4-5 နှစ်ပိုရင်းနေနေဖြစ်တာပေါ့ဒီ 4-5 နှစ်တွေမှာပိုရင်းနေသွားတာပေါ့အရင်တော့ကိုက်တော့လည်းခင်ပါတယ်မားနဲ့လည်းဒါပေမဲ့အလုံးလုံးနေအချိန်တော့အဲခုနပြောဆိုသူလည်းသူကကိုကလည်းအဲ့လိုမျိုးအတားကြီးနေဆိုလို့ရှိရင်အားနာတယ်ကိုကြောင့်နောက်ဆက်မှာဆိုတိတ်ပြီးတော့မပြောမဆိုဖြစ်ဘူးပေါ့နော်လည်းငငယ်တဲ့ဝါသားငငယ်တဲ့အမေကလည်းပြောမှဆိုတော့အမတော့အရင်ဆုံးပေါ့နော်ဒီကင်မရာရှေ့ကိုရောက်ကူတာတော့ဟွာငားတယ်ပေါ့ငားတယ်မရှိသေးဘူးအဲဥက္ကိုစောအယုံကိုစောဥက္ကိုစောရဲ့ရုပ်ရှင်ဗီဒီယိုပေါ့နော်အဲကျမနာမည်မခိုင်ခေါ်သေးရဲ့အမမခိုင်ရဲ့ကိုလင်မိုးရဲ့အဲ့တော့ဥအောင်မင်းတဲ့ကြဆက်ညိုညောအမေကလေအဲ့မှာအမေတို့ရဲ့အမျိုးပဲပေါ့ဖုန်းကြီးတစ်ပါးရဲ့ဆိုအမျိုးစင်းစာအုပ်ကြီးနဲ့အမျိုးရဲ့ဆက်တော့အနေအမျိုးအရဆိုတော့တော်ရပါတော့ဦးကမင်းသိရဲ့အဖေဘိုးတော့မရှိတော့ဘူးနော်ကိုရဲဝန်တော်လူဦးသိန်းစံတွေကညွန်းအမေရဲ့မွေးစားအဖေနဲ့ညီကိုတဝန်းကလည်းအဲ့လိုတော်တယ်အဲ့အမျိုးရုပ်ရှိဆိုအဲ့မှာအမေအရန်ပြောသွားဆက်ပြီးတော့အမသွားကိုတရုတ်ဆောင်တိုင်းကိုတွေးနေတာလေခုနပြောဆိုအရှိကအမနှစ်ယောက်ကိုသွားလောက်ခါနဲ့မလောက်ဘူးဆိုတော့ကိုငယ်လေးကပို့တင်တာဆိုအဲ့မှာဆက်ဆက်နေအဲ့မှာဦးကမင်းသိရဲ့လေကလေးတရုတ်ဆောင်လို့တယ်ဆိုရအဲ့ဒါဦးကမင်းသိအိမ်လေသွားလေပေါ့ဘုမောင်လိုက်ပြီးမိတ်ဆက်ပေးရအဲ့မှာအရင်ဆုံးတာကင်မရာရှေ့ရောက်ပြီးတော့ကလေးတိဆိုအဲ့ချောင်းတိုင်းမှာညဘက်ကြီးအဖေတေဝါလို့ပြလဲမှမျောဝါလို့ဆွဲရမခိုင်ငယ်ဘဝပေါ့အဲ့ဒါပထမဆုံးစရတယ်ခေါ့ဟုတ်တယ်အဲ့ငယ်တော့ဆိုငါပြောမယ်ငယ်တော့အရင်လောက်ရပါလဲဟိုကမတ်တစ်မိုးလင်းရဲ့တက်လက်မော်ဒယ်လေမော်ဒယ်အဲ့တော့မော်ဒယ်မတ်တစ်မိုးလင်းတစ်ခုတရားဝယ်ရှိတယ်မော်ဒယ်ဘလော့ကနဲ့ပတ်သက်ထရိတ်ဒါမှာပွဲကြီးလောက်တာလေအဲ့လိုမျိုးကလေးအဲ့တော့ကလေးတို့ဆောင်မှာလေခိုင်စင်တော်တို့ပါခေလေခိုင်စင်တော်တောင်ရန်ရန်နိုင်အောင်လားရန်နိုင်မလားသူတို့နှစ်ယောက်အတွဲလေးမြန်ကလေးဆိုယောက်ျားလေးလေအဲ့လိုဆိုအဲ့ဒီမှာကလေးတွေအတွက်ကရှိုးတစ်ခုဒီဘက်မှာလူကြီးဘက်အဲ့မှာလူကြီးဘက်မှာじゃမတ်စမိုင်းရသွားတာမော်ဒယ်မတ်စမိုင်းအဲ့မှာပထမဆုံးစတင်တာမိမကြာကလေးဘက်မှာရတာအဲ့တော့ကပါလဲပေါ်ပူလာဂျာနယ်နဲ့တစ်ပြက်ဂျာနယ်တော့အရင်နာမည်ကြီးနေတယ်အဲ့မှာဂျာနယ်မှာပါအမေဆိုအဲ့ဒါကြီးပြန်ပြီးတော့စောက်တွေမှာကတ်ထားအခုစုရပါကလေးဆိုအဲ့မှာလဲမော်ဒယ်မဟုတ်ချစ်သမျှပွဲအကုန်ဝင်ပြိုင်ခိုင်းတာအဲ့လိုမျိုးအခုလဲဒီလှုပ်ဆက်လုပ်နေရဆိုတော့သူဖြစ်စေချင်တဲ့ဆန္ဒတစ်ခုပဲသူဖြစ်စေလမ်းကြောင်းတစ်ခုမှာပဲအပြင်ပါလုံးမှာလဲကိုသေးချာပေါ့လှုပ်ကြလေးတော့ဟိုတူတူရတာဒါမဲ့ဒီလှုပ်ကိုပဲသေချာစောက်တွေမှာငါ့အမေဖြစ်စေချင်တဲ့အလုပ်တစ်ခုသူရှောက်စေချင်တဲ့လမ်းကြောင်းတစ်ခုပေါ်မှာတော့သူဆက်ရှောက်နေအမေကအမေမရှိရောဘာအဲ့ဒါကြားစစ်ချင်မှာခုနကဘာမိမိဘာလားကိုသားမျိုးအကောင်းဆုံးမြန်မာဆုံးဖြစ်စေချင်တာသူလည်းရှိမှာပေါ့နော်စင်နေလို့လားစင်ပါပေါ့ဟာလားဟုတ်ပါအဲ့ဒါမဟုတ်ပါအမြဲအတူနေနေကြတော့ယူကဒီတိုင်းမှာအဲ့ဒါတော့ပြန်လို့တစ်ခါလဲတွေ့လိုက်တယ်ရေးတာဘာမမိုးကြီးကနာနေလောက်နေယူသူတော်မားရဲ့မိုးကြီးကိုလေးတန်းနဲ့ဆိုတော့အဲ့လိုတော့မဟုတ်ပါဘူးကိုလည်းဒီတိုင်းမှာအစားရပြောအဲ့လိုပါဆိုတော့နည်းနည်းလေးဟိုတွဲတာညာတော့တွေ့ရဒီမှာပုံစံချင်းနဲ့ဆင်လို့ပါဟုတ်2019မှာပေါ့မားနဲ့တေချာပြန်ဆုံ2000ဒီကိုဗစ်တွေစဖြစ်ပြီးတော့အမအမေစိတ်ရောစတင်တဲ့အချိန်တည်းကပေါ့နော်ဆိုတော့အဲနည်းနည်း 4-5 နှစ်ပိုရင်းနေနေဖြစ်တာပေါ့ဒီ 4-5 နှစ်တွေမှာပိုရင်းနေသွားတာပေါ့အရင်တော့ကိုက်တော့လည်းခင်ပါတယ်မားနဲ့လည်းဒါပေမဲ့အလုံးလုံးနေအချိန်တော့အဲခုနပြောဆိုသူလည်းသူကကိုကလည်းအဲ့လိုမျိုးအတားကြီးနေဆိုလို့ရှိရင်အားနာတယ်ကိုကြောင့်နောက်ဆက်မှာဆိုတိတ်ပြီးတော့မပြောမဆိုဖြစ်ဘူးပေါ့နော်ဟုတ်ကဲ့အခုကညီမလို့ပို့ပြီးတော့ရင်းနေရပါတော့ဟုတ်ဟုတ်အခုတလောကတော့မညီမြချင်းတချင်းဆိုရလေးကိုကပြန်ဆိုရရပေါ့နော်အဲ့ဒီကကိုကတချင်းတော့လက်ဖို့လည်းရှိဒါပေမဲ့ပေါ့နော်ဟိုဘယ်လိုလဲတချင်းလုပ်တယ်ဆိုတာပြောမှဆက်အများကြီးတုံတယ်လေကိုကကြာအဲ့လောက်ကြည့်တယ်မင်းမင်းနိုင်ပြီလေအဲ့ဒီမညီမြချင်းတော့တော်တော်ကုန်ဒါမှပံ့ပိုးရဲ့စပွန်ဆာတွေများအောင်မှတော်တော်ကုန်တယ်ဒါကလည်းကိုကိုလုတ်ပြီဆိုလဲကိုရဲ့အမှုပညာလောကောင်းကောင်းလေးပဲတင်ဆက်ချင်တယ်ကောင်းကောင်းလေးပဲဖြစ်စေချင်တယ်အဲ့စိတ်ကနေတေချာလေးအဲ့တော့အဲ့တချင်တော့အပြည့်လုတ်လိုက်တာပေါ့နော်ဟုတ်ဟုတ်အခုသချင်းစုံပွဲလဲခေါ်ပါတယ်ဆိုပဲယုံကအခုနေပွဲဆိုဆိုကတောက်လျှောက်ပဲလေမာပြီးအနှက်နေပါအောင်ဖြစ်နေပြီအခုလဲအခုပွဲလေးပြန်ပြီးတော့လုတ်လာချင်းမှလဲဆိုရတယ်ဆိုရပါတယ်ဟုတ်